7000년이 말했어. 너야 배우 일행이라 말이야. 好了，好家伙！阿妹阿爸的，四十米左右，阿妹阿爸平安街了。阿妹，平安街，上哪了？哟，四十米啊！你妈比妈四十米还老会一步了。阿妹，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 阿
ယောက်ျားလေးတွေအသက်ပြင်းပဲဆိုတော့မကြောက်ဘူးလားလောပါခင်ဗျာကြောက်တခုပြေသွားခင်ဗျာတရားစွဲမှာလာပြီးတော့ရှင်းဆောင်းအမေဒီမှာလေဘယ်လိုဘယ်လိုမှာလေအဲ့ဒါကြောက်လုံးလုံးဘယ်ပို့တော့သမ်းမှာဟဲ့တုံမြင်လုံးလုံးမှာစသမီလုံးမမြင်ဘူးဖြစ်တဲ့မဟုတ်ဘူးပြင်ပြငါဖိနှက်ရောက်လာတာပဲကဲလာရင်ကဲမှာဒီမှာလေကဲမှာပမ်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 တူတူတူအမေမတော်တော်လေးလှုပ်ပြီ။အဲ့နန်းသမီးလည်းနာမည်တစ်လုံးနဲ့နေတာ။တမွေးလားရှိတာ။ခင်ဗျရေချိုးတော့အကုန်လုံးလေဗျာ။ဟာလေ။ရေချိုးတော့လုံးပါလားလူမင်းမောင်းဆိုနေလူပွေကြမှာဘာလုပ်ကြလဲဗျာ။ပန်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 ။အော်လှချင်တယ်လေလှချင်တော့လက်လှနေလို့လှချင်တယ်လို့တော့ဘာဖြစ်လို့။တော်ပြီ။စစ်သမီးတောက်ကိုရွေးရတော့ခင်ဗျတောက်ကိုအာနာရီစာနာရီခွာနာရီပြနေတာ။အမေ။ဒါကြောင့်မရွေးဘူး။ဟဲ့မရွေးဘူးလား။မရွေးတော့။မရွေးဘူးလား။ရွေးတော့စစ်သမီးတောက်ကိုလက်တင်ပြတာ owner of the sawata အတိတ်ပဲ။ owner ဆိုတာပိုင်ရှင် sawata တော့ရင်းကအိုးရင်းကပိုင်ရှင်။ကမီအစ်တီဘနာနာရဲ့ကကိုနတ်အတိတ်ပဲ။ကမီဆိုလာပါအစ်တီဆိုဆာပါဘနာနာရဲ့ကကိုနတ်ငါပြောသေးတဲ့ဦးတင်ရောက်နောက်ဆက်တော့လို့မူပါ။အေးဟုတ်တယ်။ If you are following the more and more တိတ်ပဲ။ဒီရနောက်လိုက်ပါနောက်ခေါ်ခဲ့ပါအောင်။မိုက်တယ်ကွာ။ Quickly is the quickly go အတိတ်ပဲ။များများစားပြီးများတော့။အခုရှင်ဒီမောက်တော့ပြရလား။ရှာမရှင်နဲ့နေဖို့လည်းဒီလိုပါရတယ်ရ။ကျွန်တော်လည်းရတယ်။မင်းလည်းရ။တချင်းစုံတဲ့တဲ့အင်္ဂလိပ်လို့။မင်းတကယ်ရ။တကယ်အဲ့တော့ငါရှိရတယ်မြန်မာလိုတချင်းဆိုမင်းအင်္ဂလိပ်လိုလည်းဆိုနေတာအသိချုံနိုင်တာပေါ့ကွာတကယ်ရရင်တော့ရတယ်အဲ့ဒါတကယ်ဆိုမနော်ဆိုလိုက်သမ်းပါအချင်းရေးမဟုတ်လေဘွယ်ဟိုဆိုမဆိုမနော်လို့သာဟာအောင်လို့နိုင်မရရှမရှိနဲ့ငါဆိုခြင်းရဆိုမှာမင်းမဆိုနိုင်ဘူးမင်းမဆိုနိုင်ဘူးနိုင်နေဆိုနိုင်နေခေါ်ဒေါသကြီးပဲမင်းရအောင်လဲဆိုမင်းရအောင်လဲဆိုတာငါကဘယ်ဟိုခေတ်ကတချင်းပဲဆရာကြော်လင်းနိုင်နောက်ခဏလောက်လာနေပါဦးဒီမှာအင်္ဂလိပ်တချင်းကျွန်တော်ဆိုဆရာဆရာလည်းတော့အဲ့ဒါတွေ့ချင်ဘူးဆရာတွေ့ငါတို့အင်္ဂလိပ်လိုပြောတာတော့နားမလည်ဘူးလေဘာလို့ကောင်းတော်တော်ပြောကြည့်ရအချင်းLet's water. Ale let's water. Let's water. Achi water. So ye. Let's go bang now. Achi ye. Let's water. Achi ye. Let's water. Udu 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 udu. Take care, ma. Take care. Achi ye. Let's water. Ni lo ma kau yin la chi. How do you love? Ain't no pure one say. Sleeping do you? Achi ye. Let's water.My brain in the UK. ဘာလို့လုံးမင်းကိုမှန်းပြီ Banana ဥသိတီပုံပန်ပုံတော်လိုက်တော့ဘာသူရပုံပေါ်တော့ပြညာမပါရဲမလေးဟဲ့မင်းရလားရရရတယ်ပုံစံတန်းတလုံးဒီ ABB Ali တန်းတလုံးဒီဟာအဲ့ကောအေးခင်ဗျားဒါလေးတော့မပေါင်းတော့ပြောတော့အဖွဲကောင်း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 ပါဘူးလေသူကခွာဟိုဘာတန်းတီကဓာတ်တယ်လို့ဒီကဓာတ်လို့တော့မပေါင်းတဲ့ဘူးကျွန်တော်တင်ပေးမယ်ပြောပြလိုက်ကြားပြဓာတ်နှလုံးသီးကိုအင်္ဂလိပ်လိုဘယ်လိုလဲဘုန်းတလုံးဓာတ်ဘုန်းတလုံးဓာတ်အခုလိုဓာတ်မရပါနဲ့မရပါနဲ့ဟာမရပါနဲ့ရလည်းမရပြောတော့မလဲ listen to tell me as I listen to tell me ဆောက်ပြောပြီးရလည်းမရဒီမလေးအမလေးအရေးတော်ခဏလေးသိနေပါလေဒီပြက်လုံးပြီးခဏလေးညောင်ညားတော့မှာပါမပုံနဲ့တစ်နှစ်လာလာရေးထွက်တာညားအမလေးတန်လေးဟိုချိုလိုက်တာနားတော့ထမင်းမပါဘူးဝင်သွားသလိုကတန်လေးရောအမလေးတန်ရုံနဲ့လောင်းနေသလိုလေအမလေးသမီးပတ်တော်လိုက်တာအဲ့ဆိုရင်နောက်တစ်ခုတော့ပုံပြပါဦးပုံပြမှာလေမော်သီးကိုဘယ်လိုခေါ်လဲ O R E N G R E N G Molly
မြန်တော်လိုက်တော့ဟိုဝဲကနာလေးကဟိုလိမ္မော်ဒီပေါင်းတော့တာနိမိတွေးရအဲ့လောက်ဒီတော်လိုက်တာပြောရှာမရှင်နဲ့တော်လိုက်တာကဲပေါင်းစားကောင်းကြီးချီတော့ကနာလေးကတော့ကောင်းကြီးဒီရတယ်ဆိုမဟုတ်လေဘယ်လိုမဟုတ်လေဟာပါမင်းမင်းရတယ်ဆိုရတော့ရတယ်ဟိုကြတော့လိမ္မော်ဒီရောက်ပေါင်းကိုကျေကောအော်ဗျာခမရဒါလေးကိုညှင်းလိုက်တာလားအသိလို့ပါကွာကျွန်တော်ပြပေါင်းရမယ်အော်ရိမလားကောင်းကြီးချီတော့ကိုကောင်းကြီးချီတော့အဲကောင်းကြီးချီတော့ကိုအင်္ဂလိပ်လိုทุ่นตะหลุนท่านทุ่นตะหลุนท่านทุ่นตะหลุนทุ่นครับเนี่ยนักฆ่าชื่อนี่พี่เนี่ยด่าเว้ยอย่าได้ไม่อ่ะพูดแล้วบ่อธีเนี่ยไม่อ่ะนี่ซ้าเสียอะไรอ่ะอย่าซ้าเสียอย่าช่อหรอบ่ไม่อ่ะพี่เออยุ่งเลยถ้าสิโหไก่กูบ่รู้ป้องเสียไข่ไก่โอ้เสียช่อไล่กันตะท้องซ่าหาง้อใหญ่ไต่มีบ่ช่องเบ้บ่ไม่แข็งตะท้องซ่าวินได้แล้วอะมินทมี่เนาะแล้วมินทมี่บาเนี่ยมันเนี่ยโหลูอ่ะแฟดีลูอ่ะแฟมินทมี่หมอขยันจริงดีสุดอสิดิถั่วกูโตแล้วจ๋าสิเกยเกยอ๋อจ๋าจ๋าไม่รู้มันเนาะโคกันนะดาบ่งาญาแต่ฮัลโหลอะไรล่ะเอ้ยลาลาเกမင်းမြတ်လာတော့တော်တော်လေးပြမလုပ်နဲ့မင်းရတယ်ဒါလေးပေါင်းစံကြောင်ရှာသည်အရှိကြီးပဲကြောင်ရှာတော့ဒီကနေ့လိုကြောင်ရှာရမ်းမြန်လားတမိတ်ကျွဲကောတွဲနယ်လွန်တန်းအာကျွန်တော်အကောင်းပြောမှာဟာလေအခုဗာမေးရကြောင်ရှာသည်ကြောင်ရှာသည်ကိုအင်္ဂလိပ်လိုကြီးရှာတောင်းကြောင်ပြန်နေရအောင်လားဟုတ်လို့မဟုတ်ပါနဲ့တမိတ်အဲတော့ဒါဆိုရင်လေးဖို့ဒွဲရလေးဖို့ဒွဲရလေးပြီးလိုက်ခတ်တော့ညလေးခတ်တာမေးလိုက်မယ်နော်အာမြောင်းကိုဘယ်လိုပေါင်းလဲဟောမြောင်းလားAOWR เนี่ยAOWR เอ๊ะยังก็ถามไม่ใจมากเลยยังจะไม่ชอบก็ไม่ชอบได้อูยังก็ชอบไม่ได้เอ๊ะเอรุเนี่ยเนี่ยตกแล้วจ้ะกุ๊ยจะน้องลอกมีเนาะกุ๊ยเฮียชามาชินเนี่ยก้องซันลอกเลยกว่าเออชื่อไม่อยากจ้ะโอ้ลอกเลยกว่าโคตรสวยกูด้วยเนลอดแต่ชี้ชาตองเราลีกว่าอังกฤษหลุล้วยๆดิลีกว่าเราชาเลไม่อยากมาเอามาเลยบ้างนะแม่อังกฤษจะจ้ะมางาก็ได้แกจ้ะอ๋อไม่อยากเลยเสียคนเลยที่มางาช้องตักขึ้นน่ะงาบ่รู้นี่จ้ะน่ะลูกอ๋อไม่อยากเลยอังกฤษจะจ้ะลุลุบ่รู้ไอ้เอียอยู่ใต้มาอุ๊ยชินตินน่ะตัวเนี้ยเนี่ยเมียมาลุตินน่ะชื่อกูอังกฤษหลุตินน่ะอุ๊ยชินอยู่อังกฤษหลุอังกฤษหลุอุ๊ยชินอยู่ตินน่ะอะแล้วสรุปลิกิตาอีซอยมีฝัดลามาล่ะซ้อมไม่ไปหรอกเนาะอุ๊ยชินอยู่อังกฤษหลุ